survival time ကိုတင်ဖို့အတွက်ကိုကျွန်တော်မှာခြေတုံချတုံဖြစ်နေတာမတင်ချင်ဘူးဖြစ်နေဘာလို့လဲဆိုလို့ရှိရင်ကျွန်တော် Chinese လို့ပြောမယ်ပြီးလို့ရှင်အင်္ဂလိပ်လို့ပြောမယ်ပြီးလို့ရှင်မြန်မာလို့ပြောတဲ့ရင်ညပြီးကျွန်တော်တို့ time တင်နေတာကျွန်တော်တို့တဘာတဲ့တခုလို့ဖြစ်နေရယ်အဲ့တော့ဒါကိုကြော်လွားဖို့အတွက်ဆိုလို့ရှိရင် polyglots လို့ခေါ်တဲ့ဘာသာစကားတွေအများကြီးပြောနေတဲ့လူတွေက language ကိုဘယ်လိုစဉ်းစားလဲဆိုတဲ့အပိုင်းလေးကိုကျွန်တော်တို့လေ့လာကြမယ်ဘာလို့လဲဆိုလို့ရှိရင်အမြင်ပြောင်းလို့ရှိရင်ကျွန်တော်တို့ရဲ့အမှုချင်းပြောင်းတယ်အမှုချင်းပြောင်းရင်ကျွန်တော်တို့ရဲ့ character လို့ခေါ်တဲ့ကိုဘလူလဲဆိုတဲ့ဇက်ကောင်ပြောင်းတယ်ဒါပြောင်းလို့ရှိရင်ကျွန်တော်တို့ကံကြမ္မာ destiny လို့ခေါ်တဲ့အရာပြောင်းတယ်ဒီလိုကံကြမ္မာပြောင်းတာဖြစ်တယ်ဒါမှမဟုတ်ဒီ attitude လို့ခေါ်တဲ့စိတ်နေတဘောထားကိုအပြောင်းလဲလုပ်ဖို့အတွက်ဆိုရင်ကျွန်တော်ဒီစာအုပ်ကိုဖတ်ချင်းဖြစ်ပါတယ်အဲ့တော့ဒီစာအုပ်မှာ language ကိုဘလူမြင်လဲဆိုတာကိုကျွန်တော်တို့ဟိုကြည့်မယ်ပြီးွားလို့ရှိရင် Kato Lamps အနေနဲ့ဆိုလို့ရှိရင် Hungarian ဖြစ်တယ်သူအနေနဲ့ဘာသာစကား16ခုပြောတယ်ပြီးွားလို့ရှိရင် simultaneous translation တွေတူလုံးနိုင်တယ်ဓာတ်ရိုက်ပေါ့နော်တကယ်တမတာတွေပြီးွားလို့ရှိရင်တကယ်နိုင်ငံရေးသမားတွေသူတို့ဓာတ်ရိုက်ဘာသာပြန်မှုကိုလက်တန်းဘာသာပြန်မှုကိုလုပ်နိုင်ပြီးတော့မှတူကနေပြီးတော့ language တွေကိုမြင်တဲ့အမြင်နဲ့တခြားလူတွေမြင်တဲ့အမြင်နဲ့မတူတဲ့ဟာလေးတွေကျွန်တော်တို့တွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဘာသာစကားလေ့လာရင်ဘယ်လိုလေ့လာကြမလဲအရင်ဆုံးကဆိုလို့ရှိရင် linguistics ဆိုတာလေးရှိရဲ့အဲ့တော့ဒီ languages တွေလေ့လာတဲ့နေရာမှာ Steve Kaufman ဆိုတဲ့ပုဂ္ဂိုလ်က link queue ဆိုပြီးလောက်ထားတဲ့အားရှိရဲ့သူဒီ Canadian သူလည်းဘာသာစကားတွေအများကြီးတူပြောတယ်သူတို့အနေနဲ့ဒါဘာသာစကားဆိုအခု20တော်မှပြောတော့တရုတ်လိုလည်းသူကောင်းကောင်းပြောတတ်တယ်ဘာသာစကားပြောတဲ့လူတွေရဲ့စဉ်းစားတဲ့ပုံစံကျွန်တော်လေ့လာပြီးတော့မှဒီနေ့ဒီ video လေးကိုတင်ဆက်ပြရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒီစာအုပ်ကိုဖတ်ပြီးွားချိန်မှာကျွန်တော်တို့ထိုင်ရှိကိုခြင်းသေးကိုပေါက်တယ်ပါလို့လဲဆိုလို့ရှင်သူစဉ်းစားရတဲ့ပုံစံတခြားလူတွေနေပုံစံမတူသူအနေနဲ့ကတော့1909ခုနှစ်မှာမွေးပြီး2003ခုနှစ်မှာသူဆုံးသွားတယ်ဒီစာအုပ်ထဲမှာသူအကြံပေးတာဘာသာစကားလေ့လာတဲ့အချိန်မှာကျွန်တော်တို့ရဲ့ motivation ကျွန်တော်တို့လိုတယ်ဘာကြောင့်မလို့ဒီဘာသာစကားကိုလေ့လာရလဲသူအနေနဲ့ဆိုလို့ရှင် Japanese ကိုလေ့လာတဲ့အချိန်မှာသူအနေနဲ့ technology နဲ့ပတ်သက်တဲ့အကြောင်းတွေ technical နဲ့ပတ်သက်တဲ့စကားလုံးတွေသိကျင်တဲ့အချိန်တော့ကြောင်းလို့သူလေးလာတယ်။လားလို့ပဲကျွန်တော်အနေနဲ့တရုတ်စာကိုဘာကြောင်းလေးလာလဲဆိုရင်ကိုဒီတရုတ်လူမျိုးဖြစ်တယ်။ဒီခုအနေနဲ့ဒါတို့ရဲ့ nationality နဲ့ကျွန်တော်တို့ race နဲ့မတူဘူးပေါ့နော်။အဲ့တော့ခုရဲ့ culture ထင်းနေမှုအတွက်ဒီ language ကိုကျွန်တော်သင်ရမယ်ဒါဒီ motivation ပေါ့။ English ကိုဘာလို့သင်ရလဲဆိုလို့ရှင်ကျွန်တော်ကဘာကြီးနဲ့ဆက်တွေ့ဖို့အတွက်ကျွန်တော်သင်ရမယ်ကျွန်တော် motivation ရှိတယ်။ဒါခါလည်းကြမ်းလို့ရှင်ဘာကြောင်းမလို့ဒီ language ကိုသင်ရမှာလဲဆိုတဲ့အရာကကျွန်တော်အရေးကြီးဆုံးပါပဲဒီ motivation မှာပြီးွားလို့ရှိရင်ကလေးတွေအနေနဲ့က language learning ကိုတင်နေတာနဲ့လူကြီးတွေ language learning တင်နေတာနဲ့မတူကလေးတွေကြောင့် automatically သူတင်တယ်ဘာလို့လဲဆိုသူ့ရဲ့ခေါင်းထဲမှာအဆက်အစချင်းမှဆိုရင်စကားလုံးတွေမရှိသေးဘူးသူ့ရဲ့ BI environment ကိုကြည့်မယ်ဒီ environment မှာပြောနေတဲ့စကားလုံးအတုံးတုံးနေနဲ့သူအုံပြမယ်ဒီကမှတဆင့်သူက language learning ကိုသူလုပ်တယ်ကျွန်တော်တို့လူကြီးတွေအနေနဲ့ကြတော့ရှိပြီးသား first language ရှိပြီးသားဖြစ်နေပြီအဲ့ဒီ first language ပေါ်မှာမူတည်ပြီးတော့မှ second language တင်တဲ့အချိန်မှာဒီ language ရဲ့အတိတ်ပဲကိုကျွန်တော် first language နဲ့ translation လုပ်ပြီးတော့မှနားလည်အောင်ကျွန်တော်တို့စူးစမ်းကြတယ်အဲ့ဒီအချိန်မှာလည်းကျွန်တော်တို့မှအာတာချက်အားနည်းချက်တွေအများကြီးရှိရဲဘာလို့လဲဆိုရင် language မတူဆိုရင် culture မတူဆိုလို့ရှိရင်သူတို့အသုံးပြုတဲ့ပုံစံတွေမတူကြတာကိုကျွန်တော်တို့တွေးရပါလိမ့်မယ်အဲ့တော့ဒီအရင်နဲ့တွားတဲ့နေရာမှာကျွန်တော်တို့ကတင့် in English ဆိုတာမျိုးပြောကြတယ်အင်္ဂလိပ်လိုစဉ်းစားတချို့ကြောက်လည်းမြန်မာလိုတွေးအင်္ဂလိပ်လိုရေးဆိုတာစဉ်းစားကြတယ် author အဲ့လိုမျိုးမပြောတာဘူးသူကဘာပြောလဲဆိုရင်လူတွေက accident ဖြစ်တဲ့အချိန်ကြလို့ရှင်သူရဲ့ first language ပျောက်သွားတယ်ပထမဆုံးဘာသာစကားဒုတိယဘာသာစကားကိုတော့မမိနေရမျိုးကြီးကျွန်တော်တို့ရှိတယ်ပြီးသွားရင်ကျွန်တော်တို့တချို့လူတွေအုံတော့တန်ရန်ရသွားတဲ့အချိန်မှာဆိုလို့ရှင် verb တွေတူမတိတော့ဒါမျိုးတွေကျွန်တော်ဖြစ်တတ်တယ်ဒါကြောင့်မလို့စဉ်းစားတိုင်းပြောတတ်တာမဟုတ်ဘူးဆိုပြီးတော့မှပြောပြတာရတယ်အဲ့တော့စဉ်းစားတိုင်းပြောတတ်တာမဟုတ်ဘူးစိတ်ဝင်စားတဲ့အကောင်းနဲ့သူ့အနေနဲ့ထင်ထားတဲ့ယူဆတဲ့ language ကိုယူဆတဲ့ပုံစံအဲ့တော့ဘလို့ language learning လောက်ကြတာလဲလို့ပြောရင်လူတွေက speak လုပ်တယ် write လုပ်တယ် express လုပ်တယ်ဒီလိုလုပ်ချင်းအဖြစ်ကျွန်တော်တို့ကပေါ်ပြကြတာဒါခါလေးကြောက်လို့ရှိရင်လူတွေကစကားပြောတယ်အခုဆိုရင်ကျွန်တော်စကားပြောနေစဉ်းစားစရာမလိုဘဲနဲ့ပြောနေရင်ဘာလို့လဲဆိုရင်ဒီlanguage ကိုကျွန်တော်တို့နေ့တူရမှာဒီပါတာစကားကိုကျွန်တော်အသုံးပြုနေတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။ဒါကြောင့်မလို့ order ပါအမြဲတမ်းလုပ်လေဆိုတူက record ပြန်လုပ်တယ်။ပြီးလို့ချင်းစာပြန်ရေးတယ်ရေးတဲ့ဟောက်ပြန်ကြည့်တယ်။အဲ့တော့အင်္ဂလိပ်စာမှာလည်းအဲ့လိုပဲဆရာတယောက်ရှိတယ်။သူ့အနေနဲ့အရန်တော်တယ်ပေါ့နော်။သူဘာလုပ်လဲဆိုရင် record အမြဲတမ်းလုပ်သူ့ကိုကျွန်တော်အကြံဉာဏ်တောင်းတယ်ကျွန်တော် English speaking ကောင်းနေတယ်ဘာလုပ်ရမလဲ။တော့ဘာပြောလို့ English speaking ကောင်းနေလို့ရှင်ကိုအတန်ကိုပြန်ပြီးတော့မှ recording လုပ်ပြန်နားထောင်ကြည့်ဆိုပြီးတော့မှသူပြောတယ်။
ဒီချက်ပြီးွားရင်နောက်တစ်ချက်ကကျတော့ကျွန်တော်မိုနိုလော့ဒိုင်အလော့ဆိုတာရှိတယ်မိုနိုလော့ဆိုတာတယောက်တည်းပဲပြောနေတာဒိုင်အလော့ကကျတော့အချင်းချင်းပြောတာနောက်တစ်ခါကျတော့အော်တိုလော့ဆိုတာရှိတယ်သူကကျတော့လူနှစ်ယောက်တကယ်လို့ကိုယ့်ကိုယ်ကိုစကားပြန်ပြောနေတာဥပမာအဖြစ်နေရာတစ်နေရာတော့တွားတယ်ကိုအိမ်ကိုဧည့်သည်လာလေအော်တကားဖွင့်ပြလိုက်တယ် Hello how are you come on in အဲ့တော့သူ့အထဲခေါ်လိုက်တယ်ဟိုဘက်ကနေအထဲဝင်နေထိုင်နေသူကလည်းပြန်ပြီး Hey how are youကွာနေပြီသူပြန်ပြောတယ်ပြီးလို့ရှိရင်ကွာသူပြန်မေးမယ် coffee or tea အဲ့တော့သူကတခုပြန်ပြောမယ်အဲ့တော့ကွာသူပြန်ပြောပြီးတော့မှယူလာပြီတိုက်မယ်အဲ့တော့ okay ဒီလိုမျိုးကျွန်တော်တို့ practice လုပ်တဲ့ဟာ auto learn လို့ခေါ်တယ်ဒါဒီ language learning မှာအရင်အရေးကြီးတယ်လို့ပြောတယ်အဲ့တော့မိတ်ဆွေကတယောက်တည်းလေ့ကျင့်လို့ရတယ်အဲ့တော့ဒီနေ့ခေတ်ကကျတော့ AI ခေတ်ဖြစ်သွားပြီသူခေတ်တုန်းကကျတော့သူခေတ်သူခါနီးပညာတွေမရှိသေးဘူး dictionary နဲ့ကျွန်တော်ကြည့်ရတယ်ဒီနေ့ခေတ်ဆိုလို့ရှိရင်ကျွန်တော် AI ခေတ်မှာဆိုလို့ရှိရင်တကယ်ကို language learning အများကြီးကောင်းသွားပြီဥပမာအားဖြင့်ကျွန်တော်ကတရုတ်စာလေ့လာကျင်တာပဲဖြစ်အင်္ဂလိပ်စာလေ့လာကျင်တာပဲဖြစ်ဖြစ်သူအသေးစိတ်ကျွန်တော်တို့ analysis လုပ်ခိုင်းလို့ရတယ်ဗျာဘယ်လိုမျိုးလုပ်ခိုင်းလို့ရလဲဆိုလို့ရှိရင်ဒီထဲမှာတော့ကျွန်တော်အော် chat board တွေလောက်ထားရရရှိပါတော့เนาะဒီထဲမှာဆိုလို့ရှိရင်ကျွန်တော်တရုတ်စာဆိုပါတော့ဒီမှာဆိုရင်ဒီတရုတ်စာကိုကျွန်တော်တို့ကဒီခွမ်းခုလို့ပေါ့เนาะသူကကျဲပြန့်တာကိုပြောတာခုဆိုတဲ့စကားလုံးကခွမ်းဆိုတာကျဲတာဒီစကားလုံးကဘယ်ကနေရောက်လာလဲဆိုတော့ကျွန်တော်က analysis လုပ်ခိုင်းတယ် call analysis လုပ်ခိုင်းတဲ့အချိန်မှာ तू ကဒီမှာဆိုရင်ကြည်ပါရတဲ့အပေါ်မှာဆိုရင်တကားဆိုတွေကပါရတာ main လို့ခေါ်တာပေါ့နော်တကားပြီးလို့ရှင့်အထဲမှာကျွန်တော်ကြည်လိုက်တဲ့ hall ဆိုတာကျွန်တော်တက်ရှင်တာအဲ့ဒီနှစ်ခုပေါင်းထားပြီးတော့မှဒီစကလုံးကဖြစ်လာတာပါတဲ့ဒီနှစ်ခုပေါင်းလိုက်တယ်ဆိုရင်ကျေပြန့်နေ verse ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ကိုရတယ်တဲ့အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှင့်လည်းကျွန်တော်ကြည်လိုက် twin ဆိုတာဟောနော်ကျွန်တော်တို့ကထိုင်ထားတာပေါ့နော်အဲ့တော့ဒီ width တို့ဘာလို့လဲသူပြောတယ်ဒီစကလုံးလေးကိုကြည့်ရင်ဘယ်ကနေထွက်လာလဲဆိုရင်ဒီ two ဆိုတာတဲ့စွားရဲ့ကဘာမြေဒီတစ်ခုကကြောဘာလို့တော့ဆိုရင်ဒီတစ်ခုကကြော the honest ဖြစ်တာဒီနှစ်ခုပေါင်းလိုက်တယ်ဆိုလို့ရှိရင်ဒီစကလုံးဖြစ်လာတယ်ကြည့်လိုက်ကျွန်တော် AI ခင်မှာဒီလောက်တော့မှကျွန်တော်တို့ပို့ပြီးလေ့လာရလွယ်သွားဘာကြောင့်မလို့ကျွန်တော်ဒီဥစ္စာကိုပြောရလဲဆိုရင်သူက memorize မလုပ်ဘူးတဲ့စကလုံးတွေကိုသူဘာပဲလုပ်လို့နားလည်အောင်လုပ်တယ်တဲ့နားလည်အောင်လုပ်တယ်ပြီးွားရင်ဘာသာစကားလေ့လာတဲ့အချိန်မှာဆိုလို့ရှိရင်သူစကလုံးတစ်လုံးတည်းကိုကြည့်လာတဲ့ဆိုင် read ဆိုတဲ့ဟာကိုသူကြည့်တယ် okay ဒါကိုမူတည်ပြီးတော့မှ reading ဆိုတဲ့အကြောင်းကြည့်တယ်။ပြီးရင် reader ဆိုတော့ကြည့်တယ်။ပြီးလို့ရှိရင်သူ့အနေနဲ့နောက်တစ်ခါကျတော့ to read ဒီလိုစကားလုံးတွေတော့အဲ့လိုမျိုးဖြန့်သွားတယ်။အဲ့တော့ဒီလိုဖြန့်သွားခြင်းအပြင်စကားလုံးတစ်လုံးတည်းကိုကြည့်ရတဲ့အတွက်အများကြီးကျွန်တော်တို့တက်ရောက်မှုကျွန်တော်တို့ရှိရတယ်။ဒီတစ်ချက်ရဲ့နောက်တစ်ခါကျတော့ကျွန်တော်တို့ grammar ကိုလေ့လာတယ်။ grammar ကိုလေ့လာပြီးဘာသာစကားမတက်လာအောင်သူကဘာပြောလဲဆိုရင်တရာကတွေပါရာစကားကိုလိလာတာမဟုတ်ဘူးတဲ့ပါရာစကားတွေတတာကိုလိလာတာတဲ့သူကဘာလေးနဲ့ example ပေးထားလဲဆိုရင် shoeless နဲ့ example ပေးထားတယ် pattern တစ်ခုပေါ့နော်ဒီလိုမျိုး pattern ပါရာစကားဖန်တီးတဲ့နေရာမှာလဲသူမှာ pattern တွေရှိတယ်မဟုတ်ဘူးနေကောင်းလားမြန်မာပြောမှာဆိုရင်နေကောင်းလားနေဘယ်ကပြန်လာတာလဲနေဘယ်ကပြန်လာတာလဲအဲ့တော့တရုတ်လိုဆိုနေဆုံးသားလေးခွေးလိုက်မြန်မာနဲ့တရုတ်နဲ့နည်းနည်းဆက်နီသုံးနာလီခွေးလိုက်နင်ဘယ်အောင်ပြန်လာတာလဲအဲ့တော့အင်္ဂလိပ်လိုဆိုရင်ဘယ်လိုဖြစ်မလဲအဲ့တော့ where did you come from အဲ့တော့အင်္ဂလိပ်စာမှာကျတော့ကျွန်တော်ကနေရာဖြစ်သွားရင်ပြီးလို့ရှိရင်ဘယ်အောင်ပြန်လာတာလဲပုံစံမတူဘူးအဲ့တော့ဒီရဲ့ grammar တွေကတော့ pattern တွေသူစီစဉ်ထားတဲ့နေရာတွေကျွန်တော်က language လေ့လာရင်လည်းဒီ pattern တွေကိုတွေ့ရဒီ pattern တွေကိုလေ့လာရင်မှ language ကိုသင်ရတာမဟုတ်ဘူးဆိုတဲ့အပိုင်းကိုသူပြပြထားပါတယ်ပြီးွားရင်စာဖတ်ပြီဆိုရင်စကားလုံးတွေကစာမသိသေးဘူးစပြီးတီးဖို့တော့ဆို survival walks တွေလိုတယ်စကားလုံးတွေ survival ဖြစ်ဖို့အတွက်အဲ့တော့စကားလုံး2000လောက်ကျွန်တော်တို့ဖြစ်ရင်ဖြစ်မယ်ကလေးတွေအနေနဲ့ဆိုလို့ရှိရင်ပုံမှန်သူကအခုသူစာဖတ်တဲ့လူတွေသူက ALL လို့ခေါ်တယ် average language learners ဆိုပြီးရောမှာခေါ်တယ်အဲ့တော့ဒီလို language learningလုတ်တဲ့အချိန်မှာဆိုလို့ရှိရင် survival warps ရှိရဒီမှာဆိုပုံမှန်ဆိုလို့ရှိရင် small chat ရစကလုံး2000လောက်တည်မယ်ဒီမှာဆိုရင်တနစ်တနစ်ကိုသူကစကလုံး300နဲ့400ကြာပူပူတည်သွားမယ်เนาะဒါမျိုးကျွန်တော်တို့ရှိမယ်ပြီးရင် language learning လုတ်တဲ့အချိန်မှာဆိုလို့ရှိရင် interpolate လို့ခေါ်တဲ့ကိုယ့်ရဲ့ learning လုတ်တဲ့ပုံစံကိုကြည့်လို့ extrapolate ဆိုတော့ဒီ language နဲ့ဆက်ဆက်တဲ့ဟာတွေကိုကျွန်တော်တို့ထပ်ပြီးလေ့လာတဲ့အပိုင်းတွေကျွန်တော်ရှိမယ်အဲ့တော့သူကဒီ language တစ်ခုမှာခွဲခြားပြတာလေးရှိရ
contact making warp ဆိုတာ။နီကောင်လာကိုကြီးသူတင်ပါရင်တော့ဒါမျိုးရှိတယ်။ပြီးလို့ရှိရင် ready made formula တွေရှိတယ်။ဥပမာဆိုရင် I am from US do you speak English? ဒါတွေကကြော ready made formula တွေအသုံးပြုလို့ရတယ်ပေါ့နော်။ပြီး pronouns တွေနင်ငါဘသူရဲ့ဒါမျိုးရှိတယ်။ပြီး adverb တွေရှိမယ်။ဒီနားမှာဟိုနားမှာဒါမျိုးရှိမယ်။ as a reward တွေဖြစ်တဲ့နိုင်နေဖြစ်နိုင်နေတင်နေမလုပ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ဒါမျိုးကြီးကျွန်တော်ရှိမယ်ပြီးလို့ရှိရင် language dependent နေကျွန်တော်ရှိမယ်အဲ့တော့ to have to เนาะဒါမျိုးရှိမယ်ပြီး numbers တွေရှိမယ် important verb တွေရှိမယ်ဥပမာဆိုရင် time ထတော်လာစားအဲ့တော့ time เนาะ sit သော်ထဟလာချိလိုက်ချိသို့သို့သာလမ်းလျှောက်တယ်အဲ့တော့ဒါမျိုးကျွန်တော်တို့ဒီ important verb တွေရှိမယ်တချို့ကြောင့် important verb တွေပဲအရင်ဆုံးကြည့်ရပါပြီးွားလို့ရှိရင်ကျွန်တော် nouns တွေကျွန်တော်ရှိမယ်ပြီးွား adjectives တွေရှိမယ်သူကဒီဥစားလေးကိုသူပြပြတာအဲ့တော့ language learning လုပ်ရင် number 1က motivation ကျွန်တော်အရေးကြီးတယ် number 2ကကြောင့် autolog တွေလုပ်ဖို့လိုတယ်ပြီးလို့ရှိရင်ကျွန်တော် linguistic deadlock တွေကျော်လွှားဖို့လိုတယ်ဥပမာဆိုကိုကစာဖတ်တယ်ဖတ်နေရင်လည်းမတိတိရရံများလာရင်အကုန်လုံး dictionary လိုက်ရှာမနေနဲ့ဘာလို့လို့ရလဲခက်မှန်းလို့ရတယ်သူကဘယ်လိုမျိုးလေ့လာလဲဆိုလို့ရှိရင်တဲ့စာဖတ်လို့ရှိရင်တဲ့အကုန်လုံး memorize မလုပ်ပါဘူးတဲ့ I do not memorize the verbs I scan steady then ဒီဥစား scan လုပ်တယ် steady လုပ်တယ် p1 crossword puzzle တွေလို့ပဲသူနေနဲ့ solve လုပ်တယ်သူအိပ်ပြဘာလဲဆိုတာမျိုးကျွန်တော်ကြည့်ပါတယ်ဥပမာအဖြစ်ကျွန်တော်တို့ဒီမှာဆိုရင် by 2ရတယ်ကျွန်တော်ကြည့်မယ်ဆိုပါအောင်နော်ဒီမှာကြည့်လိုက်မယ်ဆိုပါအောင်ကိုကစကားလုံးနှလုံးဆိုပါအောင် t2 ဆိုတာရှိမယ် t ဆိုတာတိမယ်ဒီစကားလုံးကမတိဘူးဆိုပါအောင်ဒါဆိုရင်ကျွန်တော်ခက်မှန်းရပြီနော်ဥပမာဆိုလို့ရှိရင်ဒါဖြစ်သွားတယ်အဲ့တော့ချင်းချင်းရင်းလို့ then ဘာလဲပေါ့နော်ထားပါတော့ဒီနှစ်ခုကိုကိုမသိဘူးဆိုပါအောင်အဲ့ဆိုကျွန်တော်တို့ခက်မှန်းရပြီအဲ့တော့ဒီလိုခက်မှန်းပြီးတော့မှအဖြေရှာခြင်းအဖြစ်သူကနေပြီးတော့မှတိုးတက်အောင်သူလုပ်သွားတယ်ဆိုတဲ့အောင်သူပြပြသွားတယ်ပြီးွားရင်ကျွန်သူ့အနေနဲ့ဆို once a week သူ broadcast လုပ်တယ်တဲ့ပြီး recording လုပ်တယ်တဲ့အဲ့ဒီခက်တော့ကျွန်တော် recording လုပ်ရတာခက်တော့ဒီနေ့ခက်ကကို phone မှာကို recording လုပ်ရတာအရန်လွယ်သွားတယ်ပြီးွားရင်တော့အရန်ထူကြတာ language learning မှာအရန်အရေးကြီးတာစာအုပ်တဲ့စာအုပ်ကပါအတွက်အရေးကြီးလဲဆိုလို့ရှင် repetition လုပ်တဲ့ချိန်မှာ reinforce learning အတွက်အရန်အရေးပါပါတယ်စာအုပ်မှာရှိတဲ့စကားလုံးတွေကိုတစ်ခါတစ်ခါပြန်ကြည့်လို့ရတယ်ဒီ reinforce learning ကိုပြန်လုပ်ဖို့အတူခဏခဏပြောတယ်ပြီးွားရင်ဆရာနဲ့ကိုယ်နဲ့နှစ်ယောက်တည်း practice လုပ်ထားတဲ့စာလို့ရှင်၃ယောက် practice လုပ်ရင်ပိုပြီးကောင်းတယ်တဲ့ three sun practice လုပ်တယ်ဆိုဂျားထဲမှာ competition လည်းရှိရယ်ဂျားထဲမှာကိုကနေပြီးတော့မှကိုကနောက်ကျကျန်ခဲ့ပြီဆိုလို့ရှင် learning လုပ်ဖို့ motivation တခုလည်းပေးတယ်ဆိုပြီး order ပြောပြတာရယ်ပြီးွားရင်ကိုကအချိန်စိုက်လိုက်တဲ့ invested time နဲ့ motivation နဲ့ goal တဲ့ inhibition လို့ခေါ်ရယ်ကိုအတားဆီးနဲ့စားလိုက်တဲ့အဲ့ဒါ reset ပဲတဲ့တခါလေကျရင်ကျွန်တော်တို့ကအချိန်နေရှိရယ် motivation နေရှိရယ်တခါလေကျရင်ကျွန်တော် inhibition နေရှိရယ်ဥပမာအဖြစ်ကိုအနေနဲ့စာမဖတ်ချင်တော့ဘူးစိတ်ညစ်လာပြီးဇွဲလျှော့သွားတယ်ပြဿနာတက်လာတယ်စိတ်ညစ်တယ်ဒါတဲ့ inhibition တွေဒီအရာကျွန်တော်တို့ကို language learning မှာအတားဆီးဖြစ်တဲ့အရာတွေဒါသူ့ရဲ့အစားအထဲမှာအဓိကပြောတာပေါ့ပြီးရင် तू က language ကိုမြင်တာဘာလို့မြင်လဲ तू က tool ဆိုမြင်တယ်ကျွန်တော်က language လို့ပြောနိုင်အာစိတ်ညစ်စရာကြီးအများကြီးပဲတင်ရအောင်မယ် grammar တင်ရအောင်မယ် memorize လုပ်ရအောင်မယ်ပင်ပန်းလိုက်တာဒီအတားအဆီးတွေအများကြီးကျွန်တော်ရှိရယ် तू ကကြောက် language learning က तू တက်ကလွယ်ကူတဲ့အရာလို့ तू ကမြင်တယ်ဘာလို့မြင်လဲ तू မြင်တဲ့အမြင် tool ဆိုမြင်တယ်လက်နက်တွေလို့ तू မြင်တယ်ပြီးလို့ရှိရင် language တွေက तू ကphys system နဲ့မှာရှိတာမဟုတ်ဘဲနဲ့သူ့အနေနဲ့အပြောင်းလဲတွေဖြစ်နေရယ်ပြီးလို့ရှိရင်ဒီမှာဆိုရင် language ကိုသူမြင်တာ tool တစ်ခုအနေနဲ့မြင်တဲ့အပိုင်းကိုသူပြပြတာရယ်ပြီးွားရင်ကျွန်တော်တို့ကတာမန် classroom academic မှာရှိတဲ့ဒီ language ကလွယ်တယ်တကယ်တမ်းလူတွေကြားထဲမှာနေ့စဉ်အသုံးပြုနေရဲ့ဘာသာစကားတွေကပိုပြီးခက်ခဲတဲ့အကြောင်းပြပြတာရယ်ဟိုမှာတိုင်ပတ်တယ်ဆိုတော့ကိုကအပြင်ကလူဆိုရင်မြန်မာစကားမသိရင်ဒီဥစ္စာနားလည်မှာမဟုတ်အမင်္ဂလာပါနေကောင်းလားစပီပီလားဒါမျိုးကတော့လူတိုင်းပြောတတ်တယ်ပြီးွားရင်စကားလုံးတွေအရှိမအသုံးပြုလို့ရတဲ့ဟာတွေကိုဟိုသူကလေ့ကျင့်တာဖို့လဲသူပြောပြတာတယ်အမှန်တော့ကျွန်တော်ထင်တာကတော့အခုပြောတာမှန်တယ်ဘာလို့လဲဆိုရင်ဒါမျိုးပေါ့နော် that's too because ဒါမျိုးလို့လို့ရတယ်ပေါ့နော်ဒီလိုမျိုးစကားလုံးတွေကိုလည်းသူကစောင့်ထားဖို့အတွက်ပြောပြတာတယ်ဒီမှာဆိုရင်နောက်ပြီးတော့မန်တာပေါ့ကျွန်တော်တိတာဆိုရင် of course I know that ပြီးလို့ရှိရင်ဒီစကားလုံးတွေကကျွန်တော်တို့ဘာသာစကားပြောတဲ့နေရာမှာလည်းအထောက်အကူပြုနေဆိုပြီးပြောတာပါအဲ့တော့ဟုတ်ပြီကျွန်တော်အနေနဲ့ဒီဆောင်းကားတွေဘာတွေတိလာလဲ
ဒါလေးကိုတစ်ချက်ပြန်မျှဝေပေးကြပါတယ်ဒါကတော့သူ့အနေနဲ့ Japanese ကို landing လုပ်ခဲ့တဲ့ motivation တွေပြီးွားလို့ရှိရင်သူ့အနေနဲ့ psychology အကြောင်းတွေလည်းသူ့ရဲ့ translator ဘဝနဲ့ရောပြီးမှသူပြပြတာပါတယ်ဒီမှာဆိုရင်ကလေးတွေကသူ့ရဲ့ bias surrounding ကိုတွေးပြီးဆိုလို့ရှိရင် slowly သူလမ်းလောက်သွားတယ်ကျွန်တော်တို့လူတွေကြတော့အသက်ကြီးလာလေကျွန်တော် interpret လုပ်ပြီးတော့မှကိုယ့်ရဲ့ဘာသာစကားနဲ့တွားတတ်ကြတယ်။ဒါကြောင့်မလို့ကိုကနေပြီးဘာသာစကားတစ်ခုဒီလာပြီဆိုလို့ရှိရင်အဲအားလေးတွေလေ့ကျင့်ဖို့လိုတယ်။အဲ့တော့ပြီးလို့ရှိရင်ဘာသာစကားတွေမှာလည်းစကားလုံးတွေကမတူကြဘူး။မဟုတ်ဆိုရင် German language မှာဆိုလို့ရှိရင်တော့စကားလုံးတွေပိုကျွဲဝရဲတဲ့။ပြီးွားလို့ရှိရင်လူတွေကသူရှင်းပြတာတခု evolution ဖြစ်စဉ်မှာလူတွေကဘာကြောင့်မလို့မြောက်တွေထပ်ပို့ပြီးတော့မှတော်လာလဲဆိုရင်ဒီလက်ကိုအတုံးပြုတ်နိုင်စွမ်းလဲပါတယ်တဲ့ဒါကြောင့်မလို့ hand ဆိုတဲ့အရာပါတယ်ဒါကြောင့်မလို့စကလုံးနေမှာဆိုပြင်တစ်တို့ Germanian တို့စကလုံးနေမှာဆိုရင်လက်နဲ့ပတ်သက်တဲ့စကလုံးနေမှာ M ဆိုတဲ့စကလုံးနဲ့စတဲ့ဟာလေးတွေကိုလေသူစိတ်ဝင်စားစရာကောင်းလောက်အောင်သူပြပြတာရှိပါတယ်အဲ့တော့ language တခုတင်မယ်ဆိုရင်ဖတ်ပါ Saudi အရေးကြီးဆုံးပါပဲ auto load လုပ်ပါပြီးွားရင်စကလုံးတွေရဲ့အတိတ်ပဲကိုနားလည်အောင်လုပ်ပါပြီးလို့ရှိရင်တခုပဲမကြည့်ပါနဲ့သူနဲ့ဆက်ဆက်တဲ့စကလုံးတွေကိုလည်းထပ်လည်လာပါပြီးလို့ရှိရင် connection လုပ်ကြည့်ပါ language knowledge ကို knowledge ကိုရှိအောင်ကျွန်တော်တို့လုပ်ပါပြီးလို့ရှိရင်ဒီ language ကိုမြင်တဲ့အမြင်ကစိတ်ညစ်စရာလို့မမြင်ဘဲနဲ့အတုံးချစရာရင်ခုန်စရာလို့မြင်မှာကျွန်တော်တို့မှတ်ရမယ်မှတ်ပြီးမိွားမယ်မိွားလို့ရှိရင်စိတ်ညစ်မဲ့ inhibition ကိုကျော်လွှားပါလို့ဟိုပြောကြခြင်းပါတယ်အဲ့တော့ဒီတဲမှာဒီ formula လေးကအရင်ကောင်းပါတယ်ကျွန်တော်လောက်ဆောင်အောင်မှာဒီ inhibition ဆိုတဲ့အရာတွေကိုနည်းနိုင်တယ်များနည်းအောင်ကျွန်တော်လုပ်အောင်မှာဒီအရာတွေနည်းအောင်လုပ်နိုင်လေလေကျွန်တော်ရဲ့ language learning journey ကပို့ပြီးတော့မှညံစံလေလေပဲဖြစ်မယ်ဆိုတော့ပြောကြရင်လည်းညီကုန်းချုပ်လိုက်ပါတယ်မိတ်ဆွေတို့ဒီစောင်းအောင်ကိုတော့အကျိုးရှိဆုံးအချက်ချက်ဆိုပါများဖြစ်မယ်လေ comment မှာရေးခဲ့လို့ရရင်ရေးခဲ့ပေးပါအောင်အဆုံးထိကြည့်ပေးကြအောင်ကျေးဇူးတင်ပါတယ်မင်္ဂလာရှိတော့နေ့လေးဖြစ်ပါစေ